ပရိသတ်များအားလုံးမင်္ဂလာပါရှင်။ Pemis Audible Album Channel ကနေပြီးပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ဆီယာမကြီးကြီးမာရဲ့ Harry Potter နဲ့ Phoenix အဖွဲဆိုတဲ့စာအုပ်ကိုအပိုင်း၁အနေနဲ့ဖတ်ပြပေးမှာဖြစ်ပါပါတယ်။အခန်း၁ Deadly Youth တို့သွားခြင်း။ညရတိရောက်လာပြီးနောက်အပူဆုံးရတရက်ကုံဆုံးတော့မယ်။ Private Drive Lane ကလေးတောင်ကြကြအင်ဂျီတွေဟာလူကိုအငိုက်စီတဲ့ ရင်တက်တဲ့လေထုအောက်ကြားရောက်နေတယ်ခါတိုင်းလက်ပြောင်းနေတဲ့မော်တော်ကားတွေဟာလဲအခုတော့ကားလန်းပုံမှာဖုန်အလူလူနဲ့ရက်ထားတယ်စိန်လန်းဆူပြေတဲ့မြက်ခင်းဟာလဲဝါ छ ောက်ကုံကြပြီးမိုးခေါင်ရေရှားလို့ခြေပိုက်ပြော့ကူအုံပြူးခွန့်ပိတ်ပင်ထားတယ် private drive လမ်းမနေတဲ့လူတွေဟာအမဲလိုမော်တော်ကားတောက်ခြင်းမျက်ရိပ်ခြင်းနဲ့အပြင်းပြေးကြတယ်အခုဒီလောက်နှစ်ခုစလုံးလှုပ်လို့မရတော့ဘူးသူတို့ဟာမိမီတို့ရဲ့အေးမြတဲ့အိမ်သေးဝင်ပုန်းနေပြီး ပတင်းပေါက်ကြေကိုကြေကြေဖြန့်ကမရှိတဲ့လီအေးလီတမြင်လောက်ရဖို့မျောလင့်နေတယ်လူတယောက်တည်းသာအိမ်ပြမှာကြမ်းရှိနေတယ်အဲ့ဒါစေချိုသက်အရွယ်ကောင်လေးတယောက်အခုသူဟာ private land အမတ်လေးအပြင်ဘက်ကခန်းမထဲမှာပလက်လန်လဲနေတယ်သူဟာပိန်ပါတဲ့ကောင်လေးဖြစ်ပြီးသပင်ကအနက်မျက်မှန်တပ်ထားတယ်သူကြည့်ရတာနည်းနည်းချိနဲ့နေပြီးရောကရာနေပုံပေါက်တယ် အလွန်တောင်းတဲ့အချိန်အတွင်းမှာအရက်ထွတ်တိတ်မြန်လုနေတူရဲသူဝတ်ထားတဲ့ကြမောင်းမိဟာစုတ်ပြီးညက်ပတ်နေတယ်တီရက်ကလည်းဖိုးရူဖာရနဲ့အောင်လဲပြဲကုန်ပြီလမ်းလျှောက်ဖနက်ကလည်းကွဲဟဟနေပြီဟယ်ရီပေါ်တာရဲ့ဒီလိုရုပ်သွင်ဟာအိမ်နီးနားချင်းတွေနှက်တတ်မှုမရတဲ့ပုံဖြစ်တယ်ဟောင်းနိုင်ညက်ပတ်တာဆိုရင်တရားဥပဒေနဲ့အေးအေးယူရမယ်လို့အဲ့ဒီလူတွေကထင်နေဒါပေမဲ့ဒီနေ့မှာတော့သူဟာ၆လပန်းယုံကြီးတယုံနောက်မှာပုံနေတာ ထက်သွားတဲ့လူတွေသူ့ကိုမမြင်ရဘူးဆင်ဆက်မှာသူ့ဦးလေးဗန်နွန်တမမဟုတ်အဒေါ်ပီကျူနီယာတို့ပတင်းပေါက်ကနေခောင်းပြူပြီးအောက်ဘက်ပန်းရုံကိုကြည့်ရင်သူ့ကိုတွေ့သွားနိုင်ပါတယ်ဘာပဲဖြစ်ပြောသူ့ဒီနေရာမှာပုန်းနေဖို့တွေးမိတာဟာအလွန်ကံကောင်းတယ်လို့ဟယ်ရီကထင်နေပူပြင်းမီမကြောတဲ့မိကြီးပေါ်လှဲနေရတာတတတတာတော့မရှိဘူးပေါ့ဒါပေမဲ့တစ်ဖက်ကတွေးရင်ဒီမှာသူ့ကို view side ကြည့်ပြီးအံကျိတ်တန်နေကြ တဲ့င်းကြင်ညာတာဘာပြောသွားမှန်းမသိမဖြစ်တော့ဘူးသူ့ကိုမိခွနဲ့ဆက်မပြတ်ထုတ်ပြီးဆိုက်ရှုပ်စရာကြီးမီးမဲ့သူလည်းမရှိတော့ဘူးပေါ်သူဟာဧကန်နဲ့မှာဦးလေးအတော့်နဲ့အတူရုံမြင့်တန်ကြားကြည့်မယ်လောက်တိုင်းသူလို့ဟာသူ့ကိုငင်းငင်းမနေရအောင်လုပ်တယ်သူဒီအတွေးတွေဟာတောင်မှပောက်ပြီးပြွင့်နေတဲ့ပတင်းကနေပြန်ဝင်သွားသလိုပဲဟယ်ရီယန်ဦးလေးဖာနွန်ဒတ်စ်လေးဟာရုပ်တရက်စကားပြောလာတယ်ဟိုကောင်းလေးလာမရှုပ်တာတိတ်ကောင်းတာပဲဩ तू बे များသွားနေပါလဲမသိဘူးဟုအဒေါ်ပီကျူနီယာဟာစိတ်မဝင်စားပဲပြောတယ်အိမ်မှာတော့မရှိဘူးဥလီဖာနိုဟာမကြေနပ်ပဲပွားစီပွားစီပြောနေတယ်တည်င်းကြည့်နေတယ်ဟု तू ကတယောပြောတယ် तू ဘာလို့ချက်နေတယ်ဆိုတာကြောက်တိတယ်ပုံမှန်ကောင်းလေးဆိုရင်တည်င်းကိုဘယ်ကလာခရူဆိုင်မှလဲဒက်တလီကတည်င်းဆိုဘာမှမသိဘူးနန်းရင်ဝင်ပဲသူဆိုတာတော့သိမှမဟုတ်ဘူးလို့ကြောက်တဲ့ ပါပ <es> to so ဲဖ oh, ြစ်ဖြစ်ကျုပ်တို့တဲ့င်းထဲမှာသူတို့လိုလူစားမျိုးတွေနဲ့ပတ်သက်တာမဖြစ်လို့ပါနေ Vanu Andy Betu Nya ကပြောတယ်ပတင်းပေါဖွင့်ထားလိုက်လေ။အော်ဟုတ်တယ် sorry ချက် Dasley's နှီးမောင်းတဲ့စကားမပြောတော့ဘူး။ Harry ဟာသတိစီဆိုအဟာရနဲ့နဲ့စစသောစာကြောင်ရတဲ့ချင်းတူလေးကိုနားထောင်ရင်းဒီကမူရဲခရမ်းဘင်းတွေလမ်းမာနေတဲ့တမျိုးကြီးဆစ်ဆန့်ကြီးခတ်တဲ့ကြောင်နေတပုန်ကြီးမူထားတဲ့အဖွားကြီး Mrs. Faith ဖြစ်နေစွာလျှောက်သွားတာကိုကြည့်နေတယ်။သူမဟာမျက်မှောက်ကျုပ်ပြီးပါးစပ်ကတဖွားဖွားရွတ်ဆိုသွားတယ်။ဟယ်ရီဟာမိမိပန်းရုံနောက်ပုံးနေပြီလို့ထေါ်သေးတယ်လို့ထင်နေ။အကြောင်းကခုတလောမစ္စစ်ဝစ်ဆာလမ်းမှာဟယ်ရီနဲ့တိုးရင်သူ့ကိုလှဖက်ရီတောက်ဖို့အင်ကိုဖိလေးရှိလိုပဲ။သူမဟာလန်ခွေချိုးသွားပြီးပြောက်သွားတယ်။ဒီချိန်မှာဦးလေးဗန်နွာတန်ဗတင်းပေါက်ကနေလွင်းပြန်လာတယ်။တက်တလီလှဖက်ရီတောက်သွားသလား။အိုကေဆက်စတော့အိမ်သွားတယ်။ U NDB Junior ကစိတ်စိတ်နဲ့ပြောတယ်။သူ့မှာတငယ်ချင်းနဲ့အများကြီးပဲ။အားလုံးကလည်းသူ့ကိုတိတ်နှက်သက်တယ်။ Harry Ha Mimi ကို Mimi မနှဲထိန်ထားနိုင်လို့နှောက်နှောင်းကဟင်းတန်ထွက်မသွားတယ်။ Dazle's Neomna ဟာ၎င်းနှုတ်ရဲ့သား Dazle ကိစ္စတိုင်းမှာသဘောထားချူချားစွာညံ့ပြင်းလွန်းတယ်။ Dazle ဟာနှွေကြောင်ပယံညတိုင်းမှာခက်ချာလိညာစကားတွေနဲ့ညှာတယ်။ သူမိတ်ဆွေတွေထဲကတယောက်ယောက်အိမ်လပိတ်ရတောက်သွားမယ်စသဖြင့်သူတို့ကလေဒါကူယုံနေဟယ်ရီကတိတ်ချသိတယ်ဒက်ဒလီဟာဘယ်မှလပိတ်ရတောက်သွားတာမဟုတ်ဘူးသူနဲ့သူ့အပေါင်းအသင်းတွေဟာညစဉ်ညတိုင်းအများကစားကွင်းနှင်းမှာလိုက်လံရိုက်ချိုးဖြက်စီးနေကြတယ်လမ်းတောက်မှာဆစ်လေးတောက်တယ်ဖြက်သွားတဲ့ကားနဲ့ကလေးတွေကိုခဲနဲ့ပြစ်တယ်ဟယ်ရီဟာညချိန်ဝက်ကင်းလေးရွက်ကွက်မှာလမ်းလျှောက်စဉ်သူတို့လှုပ်ရက်တွေကိုမြင်ခေရဘူးတယ် ဟယ်ရီဟာဒီညရတဲ့ကျောင်းပွဲရဲ့အချိန်များပိုင်းကိုလမ်းပေါ်မှာပဲရှောက်သွားတယ်။လမ်းတစ်လျှောက်အမိုက်ပုံတွေကသတင်းစာတွေကောက်ပြီးလှန်လောကြည့်တယ်။ခုနှစ်နာရီသတင်းကြော်ညာတဲ့သချင်းတန်ဟယ်ရီနာတဲ့ဝင်လာတယ်။သူဟာဆိတ်လောက်ရှာလွန်းလို့ကလီစာတွေတောင်ပြောင်းဆန့်ကုန်းသလိုပဲ။ဒီညပဲဖြစ်မလား။တစ်လကြီးတောင်စောင့်စားပြီးနောက်ဒီညပဲဖြစ်မယ်။စပယ်ရဲ့ထုပ်ပိုးတဲ့ပိုးတွေနဲ့အလုတမာဆန်နာပြပဲ။ဒုတိယအပတ်ထဲရောက်လာပြီးအနာယူလာတဲ့လူအများပြား လိင်ကွေးမှာတောင့်တနေတယ်။အာသာဆိုရင်သူတို့ကိုธารာအိတ်နီစေမှာဟုသတင်းစင်ညာသူရဲ့အတံပျောက်ယုံရှိသေးတယ်။ဦးလေးဗနွန်ကဒေါသနဲ့အော်ဟစ်တယ်။ဒါပေမဲ့ကိစ္စတော့မရှိဘူး။အပြင်ဘက်ပန်းခင်းတွေကဟယ်ရီရင်းနေမှာတော့အလုံးကြီးတစ်လုံးကျသွားတယ်။တကယ်လို့တစ်ခုခုဖြစ်တယ်ဆိုရင်ထိုက်ဆုံးတဲ့မျိုးဖြစ်ရမယ်။တိတ်ချင်းနဲ့ဗေးဒုက္ခတွေဆိုတာလိင်ကွေးမှာတောင့်တတဲ့အပန်းဖြေခီးတဲ့တွေထအများကြီးအရေးကြီးပါတယ်။ သူဟာပြပြေးလေးတက်ပြင်းရှိကြီးချလိုက်တယ်ပြာလဲကြီးလင်းနဲ့မိုးကောင်းကင်ကိုမိုးကြည့်တယ်ဒီနွေရာသီနေ့တိုင်းလိုလိုဒီတိုင်းပဲစိတ်ပူပန်နေစောင်းစားမျောလဲ့နေຢာကြီးတက်ပြင်းချနိုင်လိုက်တယ်ဒီနောက်တော့တပြေးပြေးပြန်တင်းကျက်စိုးရင်လာပြန်တယ်ဒါပေမဲ့ပြ ệt နာတစ်ခုကကြားလီအဖြစ် widetilde လေးဖြစ်လာတယ်အဲ့ဒါဘာဖြစ်လို့ဘာမှမဖြစ်သေးတာလဲဆိုတာပဲသူဆက်မားထောင်းနေတဲလွန်စားလီများရချင်းရမယ်အကယ်ရေဟာဘာဆိုတာမသိသေးဘူး အဘမအကြေ o time. O time. ာင် e, းမဲ့ပျေ ne ne ာက်ဆုံ de းနေလို့ရှိတာဒါမှမဟုတ်ရင်သူစန်းနဲ့ရှောင်းတခင်ဖြစ်မှုဖြစ်ပွားတာတိုင်မဲ့အထုပ်အပိုးတွေအလုတ်သမားတွေတပိမောက်တဲ့တည်င်းပြီးနောက်အရှိတောင်မတ်ဒိတာကမိုးခေါင်ရေရှားတဲ့တည်င်းအိမ်ဘေးကလူသေးချနားထောင်နေတဲ့ဟုယူလီဗာနွန်ကဒေါတာတစ်ကြီးအောင်ပြောတယ်။ "तू ကလင်အားကြီး၃နိုင်ကလေးကရေဖြန်းဆက်ကိုဖြ่นထားတာ။ဒီနောက်ယဟယင်ဒစင်စာရိပိနဲ့လဲခွနဲ့ပြကြလူစစဲဖြစ်တဲ့တည်င်း"ဆက်လက်ပြီး မမေကြီးမျိုးသမီးတရုတ်ဆောင်တယောက်"သမားရဲ့မမေကြီးယောက်ျားနဲ့꽌ရှင်းတဲ့တဲ့""အါတို့ကသတို့အတင်ဖြစ်နေစိတ်ဝင်စားတယ်များထင်တယ်လား"ဟုအန်တီဗီကျူနီယာကအထင်သေးစွာပြောတယ်ဆင်းဆက်မှာတော့"သမားဟာဒီကိစ္စကိုအလွန်ရူးရူးမူးမူးစိတ်ဝင်စားတယ်""သမားရဲ့ဝတ်ချမ်းပြားလူလက်ပိန်ပိန်နဲ့ရသမားမဂ္ဂဇင်းအလုံးကိုလန်တော့ရှာဖွေခဲ့တယ်""အဲ့ဒီမျက်စိမိတ်ထားတယ်""ကောင်းကင်ကညနေစည်စားဟာမျက်စိကိုစူးစေတယ်" ဒီအချိန်မှာသတင်းဂျင်နာသူကပြောပြတယ်နောက်ဆုံးမှာတော့จ้ายีเจ็ดตุยွေバンกีဟာဒီနှစ်ຫນ ুয়ারি ທີမှာອີ먀စွာหนีနိုင်တဲ့ නී ติကိုရှာတွေ့သွားတယ်ဘန်สလီငှက်မွေးဝါပိလမ်းมาနေတယ်ဘန်กีဟာยีပေါ်쇼စီတဲ့အတက်ကိုတက်မြောက်သွားတယ်မယ်ရီໂດခင်းအသေးစိတ်သတိပေးခြင်းเฮရီမျက်စိဖွင့်လိုက်တယ်จ้ายีเจ็ดตุยွေยี쇼စီတဲ့တဲ့ดินຍောက်ပြီးဆိုရင်တော့ຫນ້າထောင်เสียကောင်းတဲ့တဲ့ดินရှိတော့မှမဟုတ်တော့ဘူးသူဟာတတိထားပြီး ကိုကိုတဖက်လဲလိုက်တယ်ဒုနဲ့တတော်စစ်ကိုအားပြုတ်ပြီးထားလိုက်တယ်ပတင်းပေါက်ကနေထွက်ခါဖို့ခြေလက်တွေပြင်းစင်လိုက်တယ်နလမမလောက်ပဲရွှေ့ရသေးတယ်ကိစ္စတချို့စက်တိုက်ကလေး мян ဖြစ်ပွားသွားတယ်အတန်ကြဲကြဲလိုက်တန်းပါတဲ့ပောက်ကွဲတန်တန်းဟာတနပ်ပြလိုက်သလိုအိမ်ဟိုက်တလုံးငိမ့်တတ်မှုကိုဖြိုခွဲလိုက်တယ်ចောင်းတကောင်ဟာရက်ထားတဲ့မော်တော်ကားတစ်စီးအောက်ကပြေးထွက်လာပြီးပြောက်သွားတယ်ဒက်စလီတို့အိမ်ဧခန်းထဲကနေစူရှတန်အောတန် သေးတဲ့နဲ့ကျူချေပစ္စည်းကြွယ်တံပေါ်လာတယ်။ဟယ်ရီဟာဒီအချက်ပြတံကိုဆောင်စားနေတယ်လို့ပဲ။သူဟာဆက်ခနဲမတက်ရလိုက်တယ်။တစ်ချိန်ထဲမှာတရှိကိုဆွဲထုတ်လိုက်တယ်။ဂျင်မောင်းမီအိတ်ကက်သေးကနေသက်သားမှို့ကျင်းလုံးသတိတချောင်းကိုဆွဲထုတ်လိုက်တယ်။ဒါပေမဲ့သူကမမတ်ရခင်မှာပဲသူ့ကောင်းနဲ့ဒါစလီတို့အိမ်ကဖွင့်ထားတဲ့ပတင်းပေါက်နဲ့တွားဆောင်းမိတယ်။ဒိုင်းကလေးဖြစ်ပြီးအတော်ပီကျူနီယာရဲ့အော်တန်ပူးကျဲလာတယ်။ဟယ်ရီဟာသူ့ကောင်းချက်ချမ်းကွဲသွားပြီးထင်လိုက်တယ်။ ညလုံးထဲမှာလဲမြေကြီးတွေဝဲနေတယ်။သူဟာကိုကိုလှုပ်ထိုင်ရင်းလမ်းစီជីနေတယ်။ဝေဝါးတဲ့အမြင်ကိုကြီးလင်းဖို့ကြိုးစားတယ်။ကုနာကအတန်ဖေကလာတယ်ဆိုတာသိဖို့ကြိုးစားတယ်။ဒါပေမဲ့သူ့ကိုကိုမနှဲမှတ်လိုက်ရုံရှိသေးတယ်။ကဲန်းနီယောင်လက်ကြီးတစ်ခုကပြုတ်နေတဲ့ဗလင်ပေါက်ကနေထွက်လာပြီးသူ့လက်မျိုးကိုတင်းတင်းဆုပ်လိုက်တယ်။လန့်လွတ်လွတ်ဆန်းလွတ်ဆန်းမှဟူဟယ်ရီတာအသက်လုရှုရင်းပြောတယ်။သူ့လိုစကန့်အနည်းငယ်တွန့်ထိုးကြပြီးနောက် Harry ကဘဲလန်နဲ့ဥလီရဲ့ဝဲဝူချောင်းကိုလက်ချောင်းကြီးနဲ့ဆွဲခွာတယ်။ညာလက်ကမြှောက်ထားတဲ့မိုးကျိန်လုံးကိုတင်းတင်းဆုပ်ထားတယ်။ဒီနောက်တော့မူလကလေးကနာကျင်နေတဲ့ခေါင်းဟာရုတ်တရက်အာနာလာတယ်။ဥလီဗန်နိုဟာတန်းနဲ့တုတ်ခန့်လိုက်ရသလိုအကျယ်ကြီးអော်လိုက်ပြီး Harry ကိုလှုပ်လိုက်တယ်။သူ့တူကိုယ်ထဲမှာမမြင်ရတဲ့ခုံအားပေါ်လာပြီးသူ့ဖန်းကင်ထားလို့မရသလိုပဲ။ Harry ဟာမောဟိုက်စွာနဲ့၆လပန်းုံကြီးရဲ့လဲကျသွားတယ်။ ဒီနောက်ကိုကိုမှတ်လိုက်ပြီးအရက်လေးမျက်နာကိုကြည့်တယ်။ကုနာကပောက်ကွဲတံဟာဘယ်ကလာတယ်ဆိုတာသူမမြင်ရဘူး။ဒါပေမဲ့ပဝင်းကျင်ရှိပတင်းပေါက်တွေကနေလူမျက်နာတွေထွက်ပေါ်နေတယ်။ဟယ်ရီကဖောကျိန်လုံးကိုဂျင်မောက်မီတဲ့အ мян ထိုးထည့်လိုက်တယ်။ဘာမှမဖြစ်တဲ့ဟန်ဆောင်နေလိုက်တယ်။တဲတားရတဲ့ငင်းနေခင်မဲဟုဦးလေးဖန်နုံကမျက်နှချင်းဆိုင်အိမ်ကပတင်းပေါက်လိုက်ကဇာပေါက်ကနေစိုက်ကြည့်နေတဲ့ Mrs. Number 7ကိုလျှရန်ကြီးအခြေကြီးပြောတယ် ခုနကမော်တော်ကားပဲဖိုင်ယာတန်ကြလားကျွန်တော်နဲ့ပီကျူနီယာတော်လန့်သွားတယ်သူမျက်နှာပေါ်မှာကြိယာဆိုးတဲ့အယူးလိုတမျိုးကြီးအပြုံးလှုပ်ပြထားတယ်တိလူဇိုနဲ့အင်းကြီးချင်းရဲ့ပဒင်ပေါအသီးသီးကပျောက်ကွယ်သွားတဲ့အထီးပဲဒီချိန်မှာသူ့ပြုံးဟာရုတ်တရက်ဒေါသယူတို့ပြောင်းသွားတယ်သူကဟယ်ရီကိုသူ့ရှိ့လာဖို့အမှုရပြတယ်ဟယ်ရီကရှေ့သို့ခြေလှမ်းသေးငယ်သွားလိုက်ပြီးအလွန်တတိရှိရှိနဲ့အချိန်မီရက်လိုက်တယ်ဥလေးဗာနိုလက်ထုတ်ပြီးမိမိရဲ့မျိုးကိုညှင့်မဆိုးလို့ မင်းတာဘာလောက်တာလဲငနေလေးဟုတ်ဦးလေးဗာနိုဟာစိတ်ဆိုးလွန်းလို့တုံနေတဲ့အတန်သိမ့်သိမ့်နဲ့ပြောတယ်ကျွန်တော်ဘာလောက်လို့လဲဟုတ်ဟယ်ရီကအေးစက်စက်နဲ့ပြန်မေးတယ်သူဟာလမ်းဘက်ကိုနားတန်းကြီးကြီးနေတယ်အဲ့ဒီပောက်ကွဲတဲ့ဘဲကလာရင်းဆိုတာသိကျင်နေတယ်ဟိုအတန်ပြည့်အောင်လှုပ်တယ်ပစ္စတိုတန်းလိုပဲငါအိမ်ပတင်းပြင်ဘက်ကအဲ့ဒီတန်းကျွန်တော်လောက်တာမဟုတ်ဘူးဟုတ်ဟယ်ရီကပြက်သားစွာပြောတယ်ဒီချိန်မှာဦးလေးဗာနိုရဲ့ခရမ်းရောင်မျက်နှာကြည်ကြီးကြီးပေးမှာ အဒေါ်ဘီဂျူနီယာရဲ့ပိတ်ရှိရှိနင်းလို့မျက်နှာကြီးပေါ်လာတယ်။မျက်နှာကြီးမဲနေတယ်။မင်းပါကြောင့်ငါတို့အိမ်ပတင်းအောက်မှာခိုးကြောင်ခိုးဝဲပုန်းနေရတာလေ။ကောင်းကောင်းနေမေးတာတိတ်ကောင်းနေဘီဂျူနီယာ။မင်းငါအိမ်ပတင်းအောက်မှာဘာလုံနေရလဲငနေလေး။တင်းင်းနားထောင်နေတာဟုတ်။ဟယ်ရီကနားခံတဲ့အတန်နဲ့ပြောတယ်။အတော်နဲ့ဦးလေးတို့ဒေါ်သားနဲ့အချိချင်းဖလဲလိုက်တယ်။တင်းင်းနားထောင်နေနားထောင်သေးတယ်။ဟုတ်တယ်လေတင်းင်းကနေ့တိုင်းပြောင်းနေတာသင်သိပါရဲ့ဟုတ်။ ဟယ်ရီကပြောတယ်ငါတို့လူလဲလာမကြနိုင်ကနေလေမင်းပါကျန်နေရလဲဆိုတာငါသိကျင်နေငါ့ကိုတည်းနေနှားထောက်နေဖားရပြောနေနဲ့မင်းစိတ်ထဲမှာတီးရက်နဲ့မင်းတို့လူလူစားမျိုးတွေဒရိဋ္ဌာဘာနုဟုအန်တီဘီကျူနီယာကစိတ်ပူပင်စွာပြောတယ်ဒါနဲ့ဦးလေးဘာနုကအတန်ကိုနေနေလေးနှိမ်ချလိုက်တယ် तू ဟာဘာပြောနေတယ်ဆိုတာဟယ်ရီမကြားသလောက်ပဲမင်းတို့လူလူစားမျိုးငါတို့တည်းင်းထဲမှာမပါနိုင်ဘူးအဲ့ဒါတဲ့အတွေ့ဟုဟယ်ရီကပြောတယ် ဒါ स လ ेस နီမောင်းနာသူကိုစကန်အချိုစိုက်ကြည့်နေတယ်ဒီနောက်အဒေါ်ပီတူနီယာကပြောတယ်မင်းဟာတိတ်ဆိုးရွာတဲ့လူလိန်လေးဟိုသူမဟာယုတ်တည်းအတန်တင်းချလိုက်တယ်ဟယ်ရီဟာသူမရဲ့နှုတ်ခမ်းလှောက်တာကြည့်ပြီးမှအောက်ပါစကားကိုနားလေယူရတယ်စီကွတ်ကမင်းကိုသတင်းပို့တယ်မလားခုဘာများလုပ်နေလဲအာဟာဟုဥလီဖာနိုဟာជីနေဆွာနဲ့တိုးတိုးပြောတယ်မျက်မျက်အမတ်တိုင်းဖွင့်ပြောငနေလေ မီးဟုန်ယွန်စရာငက်ကြီးတွေစီကနေတည်ရင်အလုံးရချနေတာငါတို့မသိဘူးများမှတ်နေလားဟယ်ရီကခဏစုတ်ဆိုင်နေတယ်အဒေါ်နဲ့ဦးလေးတို့ဟာသူဒီကိစ္စကိုဝန်ခံတာဘယ်လောက်စိတ်ဒုက္ခရောက်တယ်ဆိုတာမသိပေမဲ့ပြီးတစ်ချီအမှန်တိုင်းပြောရင်သူတံဖိုးပေးရလိမ့်မယ်ဇီးခွက်ကျွန်တော်ကိုတည်ရင်မပိုးတော့ဘူးဟုသူကခြောက်ကက်ကက်ပြောတယ်ငါမယုံဘူးဟုအဒေါ်ဘီဂျူနီယာကချက်ချင်းပြောတယ်ငါလည်းမယုံဘူးဟုဦးလေးဖန်နွန်ကတင်းမာစွာလိုက်ပြောတယ် မေစီဖောက်တဲ့အလုတ်တခုကိုလှုပ်တော့မယ်ဆိုတာငါသိတယ်ဟုအဒေါ်ဘီဂျူနီယာကပြောတယ်။ငါတို့ကလူအဲ့တွေမဟုတ်ဘူးဆိုတာမင်းသိရနော်ဟုဘူလေးဖာနွန်ကပြောတယ်။ဩဒါကျွန်တော်အဖို့တော့သတင်းသိပဲဟုဟယ်ရီကပြောတယ်။သူ့သောတာထွက်လာပြီးဒက်စလီစနီမောက်နာသူ့ကိုပြန်ခေါ်တာဆောင့်မနေပဲလှဲ့ပြီးတကားမှရှီကမြက်ခင်းကိုပြေးဖြက်ပန်းချံချက်စီယိုပုလေးကိုကြော်ပြီးခြေလန်းကြဲကြဲနဲ့လမ်းပေါ်လျှောက်သွားတယ်။သူပြဿနာဖြစ်ပြီးသူသိတယ် ခဏနေရင် तू ဟအတော်နဲ့ဦးလေးကိုခੁနာကသူမယိုသေးတဲ့အပြောစုအပြို့မှုအတွက်ရင်ဆိုင်ရမယ်တံဖိုးပြရလိမ့်မယ်ဒါပေမဲ့အခု तू ဒါရီမစဉ်းစားခြင်းမူသူကောင်းထဲမှာပူပြီးအသေးတိကျိကိစ္စကိုစဉ်းစားရမယ်ခੁနာကပောက်ကွဲတန်ဟာတယောက်ယောက်ရုပ်ရွှေပြောင်းယုတ်ပေါ်တဲ့အခါဒါမှမဟုတ်ရုပ်ရွှေပြောင်းထွက်ခွာခြင်းပေါက်ပောက်တဲ့အတန်းဆိုတာဟယ်ရီတီချာပြောနိုင်တယ်အမွှေးမဆာလေးဒေါ်ဘီလေတုထဲမှာပြုတ်သွားတိုင်းဒီလိုအတန်းမျိုးပေါ်ထွက်တယ်ဒေါ်ဘီမြား privet drive lane ရောက်လာတာများဖြစ်မလားအခုတော့ဘီသူ့ကိုများအရောက်ခံလိုက်ရသလားဒါကိုတွေးပြီးတော့ဟယ်ရီဟာစက်ကနေကိုကိုလှည့်လိုက်ပြီးနောက်ဘက်က privet drive lane ကိုကြီးလိုက်တယ်ဒါပေမဲ့လမ်းပေါ်မှာလူတယောက်မှမရှိဘူးဒါပေမဲ့တော့ဘီဟာကိုပျောက်ပညာမတက်ဘူးဆိုတာဟယ်ရီယုံကြည်တယ်သူရှေ့ဆက်သွားတယ်အောက်က lane ကိုတတိမထားမိသလောက်ပဲအခုတလုံးမှာသူဟာလေးပင်နဲ့ခြေထောက်ကိုဆွဲပြီးဒီ lane တွေပေါ်မှာဟိုသွားဒီသွားလှုပ်နေတယ် သူချေနှချောင်းဟာသူအနစ်သက်ဆုံးနေရာကိုအလိုလျောက်ဆွဲခေါ်သွားတယ်။သူဟာလေးငါလန်းသွာလိုက်လဲကျလိုက်ဖြစ်နေတယ်။ကုနာကသူဟာအဒေါ်ဘီဂျူနီယာရဲ့တိတ်ခန်းဒီဘကိုနစ်ပန်းယုံဘေးလဲနေစဉ်မော်ပညာတက်တဲ့လူတစ်ယောက်ရောက်သူ့ဘေးမှာရှိလိုက်မယ်။ဒါသိကြတယ်။သူတို့ပါကြောင်သူနဲ့စကားမပြောတာလေ။သူတို့ပါကြောင်သူနဲ့မဆက်တွေ့တာလေ။သူတို့ပါကြောင်အခုပုန်းနေပြန်လားလေ။သူရင်တွင်ကမျောလင်းချက်ကင်းမှုအထိုးထိတ်ရောက်လာတာနဲ့အတူ သူရဲ့မမေကူမမေယုံကြည်မှုစတဲ့ရင်းရိုက်လာတယ်။အဲ့ဒါမော်အတန်လုံးဝမဟုတ်ဘူးထင်နေ။ तू ဟာဟိုတလောကလာတဲ့စက်တွေတဲ့အချက်ပြတမြင်မဲဖြစ်စီတိတ်တောင့်တနေလို့တိတ်ရိုးရိုးလေးအတန်ကိုတော့ရည်ကြီးခွင်ကျင်လုံးမိတာများလား။အဲ့ဒါအိမ်ကြီးချင်းစီကတခခုကွဲတဲ့အတန်မဟုတ်ဘူးဆိုတာ तू တိချာပြောနိုင်နေ။အဲလူရင်ထဲမှာစိတ်ထက်ကြတဲ့ပျောက်ဆုံးတဲ့ခံစားချက်ပေါ်လာတယ်။ဆက်လက်ပြီးတနည်းလုံးသူ့ကိုနှိမ့်ဆက်နေတဲ့မျောလင်းချက်ကုံဆုံးတဲ့ခံစားချက်ဟာ နောက်ထပ်တစ်ကြိမ်သူ့ကိုမမြော်လင့်မဲ့ဖုံးလန်းသွားတယ်။နှစ်ပြက်နဲ့နဲ့9နာရီသူ့ကိုနိုးဆက်ကနိုးလိုက်မယ်။ဈေးခွက်လာပိုးတယ်။ Daily Profit ကိုငွေချီပြီးယူရမယ်။ဒါပေမဲ့သတင်းစာကိုဆက်မှာတော့ကဘာတော့ကြမလဲ။ဒီနေ့ရက်တွေမှာ Harry Ha နေ့စဉ်ပထမစားမျက်နာကိုဝေဝိုက်ကြည့်လိုက်ပြီးသတင်းစာကိုတစ်ဖက်ပြှချထားလိုက်တယ်။အဲ့ဒီသတင်းစာထုတ်တဲ့ငတုံးတွေဟာဗိုဒီမော့ပြန်လာပြီဆိုတာသိခဲ့ရင်ဒီသတင်းကိုပထမမျက်နာဂေါင်းကြီးနေရာမှာထဲ့မှာ အဲ့ဒါကမှဟယ်ရီအဖို့တခုတည်းသောစိတ်ဝိစားတဲ့ကိစ္စဖြစ်တယ်သူကံကောင်းရင်တော့စီကွဲကသူ့ချစ်ဆုံးတငဲချင်းရော်နဲ့ဟာမီယိုနှုတ်စာကိုတဲလာလိုက်မယ်မူလာကသူ့လူစာတွေကသူ့ကိုသတင်းချက်လက်ပြီးမယ်လို့မျော်လင့်တာဒါပေမဲ့ဒီလိုစောင့်စားမှုကအစောကြီးကလေးကပြတ်တော့သွားပြီးဟိုကိစ္စနဲ့ပတ်သက်ပြီးငါတို့မများပြောလို့မဖြစ်ဘူးဘလို့အရေးကြီးကိစ္စမှမပြောဘူးငါတို့ကိုမထားတယ်ငါတို့စာတွေနေရမာမပို့မိအောင်ငါတို့အခုတိတ်အလုတ်များတယ် ဒါပေမဲ့ငါတီမာမင်းကိုအသေးစိတ်ပြောပြနိုင်ဘူးကိစ္စတွေအများကြီးဖြစ်တယ်မင်းနဲ့တွေ့တော့ပြောပြမယ်တူ့ပဲမဲ့သူ့ကိုသူ့တို့ဘယ်တော့မှတွေ့နိုင်မှာလဲဘယ်သူကမှအခိုင်အမာယက်စွဲကုန်ပြောချက်မှုဟာမီယွန်ကသူ့ကိုပို့တဲ့ມືနေ့ဂုံမြူကတ်ပေါ်မှာအမြန်ရေးလိုက်တာကငါလိုနဲ့ကိုအမြန်ဆုံးတွေ့ရဖို့မျှော်လင့်နေတဲ့ဒါပေမဲ့ဘလို့မြန်မာမို့လဲအဲရီဟာသူ့တို့စာသေးကရတဲ့တဲလွန်စာတချို့ကနေဟာမီယွန်တို့တနည်းအားဖြင့်မှရှိနေမှန်းသိတယ် ရောမိပအိမ်မှာဖြစ်နိုင်တယ်သူတို့ညဘောလုံးမှာပျော်ရွှင်စွာနေရပြီးသူကတော့ private drive လမ်းမှာညင်နေရတာတွေးမိတာ ਨੇ သူလုံးဝမခံစားနိုင်တော့ဘူးသူဟာသူတို့ကိုတိတ်ဆိတ်စိုးမိတယ်သူမွေးနေလုံကသူတို့ပို့လိုက်တဲ့ပြာရည်အမတ်ကြီးတကြားလုံးဆိုင်ကချောကလက်နဘူးကိုသူမဖွင့်ပဲလွတ်ပြစ်လိုက်တယ်အိမ်ညကအတော့ဘီကျူနီယာယူလာတဲ့ညစာအဖြစ်စားရမယ်ဆလတ်ဟင်းရွက်တုတ်ကိုစားပြရねသူနောင်တရသွားတယ် လို့နေ함ယူ노ပါများအလောက်ရှုပ်နေပါလေ။ဘာဖြစ်လို့သူဆိုတဲ့ဟယ်ရီကတော့တနေ့ကအလုံမရှိတာလေ။သူလှုပ်လှုပ်နိုင်စွမ်းဟာသူတို့ထက်တာရင်းဆိုတာသက်တိပြခဲ့လို့လား။သူလှုပ်ခဲတာတွေကိုသူတို့မေ့ကုန်လို့လား။ဟိုတင်ကြိုင်းမီးကိုသူကိုတိုင်းဝင်ရောက်ခဲ့ပြီးဆက်တွေ့အသက်ခံရတာကိုမြေဝါးတင့်တင်မြင်တွေ့ခဲ့ရတာ။တင်ကြိုင်းကြောက်တိုင်းပေါ်မှာကြိုးချီခံထားရအသက်ပြောင်လုလုဖြစ်ခဲ့တာ။သူဘဲမွက်လား။အဲ့ဒါလေးတွေးမိနေတော့ဟယ်ရီကိုတိုင်းကကပြင်းထန်စွာပြောတယ် သူတို့ပည့်ရတွေအတွင်သူဟာကိုကူကိုဒီလိုတတိပေးတာအကျင့်တရားရှိပြီးညညာအိမ်မဆိုးတဲ့မှာဟိုတင်တိုင်းမီးကိုပြန်ရရောက်သွားတယ်ဒါသိတ်ဆိုးလှပြီးတကယ်လို့နိုးနေတဲ့အချိန်မှလဲဒီအချောင်းတွင်းနေပူပြီးခနိုင်မှမဟုတ်တော့ဘူးသူကွေးချိုးလိုက်ပြီးသဒိုင်းမွေလာသက်လန်းကိုယောက်လာတယ်ဒီလန်းတဝက်များယောက်လာခဲ့တယ်ကားကိုတောင်ပေးကကျင်းမြောင်းတဲ့လမ်းကလေးကိုသူဖြတ်ခဲ့တယ်သူဟာဒီနေရာမှာသူကောဖာသားကိုပထမဦးဆုံးမြင်ဖူးတာပဲ အနည်းဆုံးတော့ serious ဟာ Harry ခံစားချက်ကိုနားလေတယ်။သူစားဟာ Ron နဲ့ Hermione လိုပဲသူသိလို့တဲ့အရာကိုပြောပြမထားဘူးဆိုတာဝန်ခံရလိမ့်မယ်။ဒါပေမဲ့ Sirius ရဲ့ဇာတ်ထဲမှာတတိပေးစကားနဲ့ဖြေတိုက်တဲ့ဇာတ်တွေပါတယ်။မပွင့်တပွင့်စိတ်ရအောင်ပြောတာမျိုးမဟုတ်ဘူး။ဒါမင်းအဖို့အလွန်စိတ်တက်ချားလိုက်မယ်ဆိုတာတုတ်သိတယ်။အချိန်ရှိရှိနေရင်အလုံးအလုံးကောင်းပါပါ။အထူးတတိရှိပါပေါ့ပေါ့တန်တန်ဘာမှမဟုတ်ပါနဲ့။ဟုတ်တယ်။ သူဟာအများအားဖြင့်ဆီရီးယားမှာဈားတဲ့အတိုင်းလုပ်တယ်။ဟယ်ရီကဒီလိုတွေးရင်းဓာတုမွေလာတဲ့လန်းကိုရှောက်ပြီးဓာတုမွေလမ်းတွေဝင်ခဲ့တယ်။တဖြည်းဖြည်းမောင်မဲလာတဲ့ကစားကွင်းစီရှောက်သွားတယ်။ဟုတ်တယ်၊သူကအနေဆုံးတော့စိတ်ဆွဲဆောင်မှုကိုခုခံခဲ့တယ်။တစ်တာကိုမိုးပြံတပြက်စီမှချီပြီးဘော်ရိုးကိုတခါတည်းပြန်မသွားခဲ့ဘူးမဟုတ်လား။စစ်စစ်မိမိပေါ်ပြချက်တိတ်ကောင်းတယ်လို့ဟယ်ရီထင်တယ်။သူပရိုက်ဗတ်ဒရိုက်လမ်းမှာဒီလောက်ကြကြပြိမ့်မိနေပြီ။ ဗိုဒီမော့မဟုတ်တယ်ဆိုတာသုံးသစတိလိုတဲ့အတော့ဗိုက်ယုံင်းမှာပုံနေခဲ့ရတယ်ဒါဟာသူ့ကိုစိတ်ထကြစီတယ်စိတ်ဆိုးစီတယ်တူပေမဲ့ဆီးရီယပ်ကသူ့ကိုပေါပေါတန်တန်မလုပ် నే လို့မာနေသေးတယ်ဒါတိတ်ကိုစိတ်ဆိုးစရာပဲဆီးရီယပ်ကိုနိုင်ဟာအက်စကာဘန်အချင်းထောင်းနှဲမှာဆက်နှစ်နှစ်အချင်းချခံရပြီးမှထွက်ပြေးလာရတာမူလာကသူ့ကိုဆွဆွဲခံရတဲ့လူတတ်မှုကိုချူးလုံမူစူးစားသေးတယ်နောက်ဆုံးမှာမှခိုးလာတဲ့ ဟစ်ပိုဂရစ်ကိုစီဘီထွက်ပြေးခဲ့တာပဲ။ကြာကွင်းတကားပိတ်ထားတယ်။ဟယ်ရီကခုံဝင်လိုက်တယ်။ခြောက်နေတဲ့မြက်ခင်းကိုနေပြီးရှစ်ဆက်သွားတယ်။ကြာကွင်းထဲမှာဘေး naast လမ်းတွေလိုပဲဟာလာဟင်းလင်းဖြစ်နေတယ်။သူဟာတန်းရှိတဲ့နေရာကိုလာတယ်။တက်တလီနဲ့သူ့တငယ်ချင်းတွေမဖြည့်စင်းနိုင်သေးတဲ့တန်းတစ်ခုကိုရှာပြီးထိုင်လိုက်တယ်။လမောင်းတစ်ဖက်နဲ့တန်ချိုးကိုဖတ်ပြီးခြေပြင်းကိုဝန်းနေစွာကြည်နေတယ်။သူဒါစလီတို့အိမ်ကအန်းခင်းထဲပုန်းနေလို့မရတော့ဘူး။မနှက်ပြန်ဆိုရင် သူနီးတနည်း ਨੇ တင်းခေါနားထောင်ရလိုက်မယ်ဒါနဲ့တချင်နေမှာသူ့ဖို့မျိုးလင်းချက်မရှိတော့ဘူးသူဟာရှေးလျားပြီးမောင်မဲတဲ့စင်းကြံတစ်ခုကိုအိမ်မက်တဲအစုံးမှာပိတ်နေတယ်လမ်းသူ့မဟုတ်တော့ပိတ်ထားတဲ့အခန်းချင်းမယ်အဲ့ဒီအိမ်မက်တွေဟာသူ့ကိုစိတ်ကြောက်ကြက်ဖြစ်နေတယ်ဒါဟာသူ့နိုးနေစဉ်လောင်အင်းထဲကသတိဆန်လို့ခံစားရတာ ਨੇ ဆိုင်းတယ်လို့သူကခတ်မှန်းတယ်သူ့နဖူးပေါ်ကအမာရို့ဟာမကြာခဏနာကျင်တယ်နေလို့မကောင်းဘူး ဒိုင်မဲရွန်ဟာမီယို ਨੇ စီရက်စတိုဟာဒီကိစ္စကိုတိတ်သိဝင်စားမှာမဟုတ်ဘူးဆိုတာသူသိတယ်။အရင်ကသူ့အမ ాయిོ་ နားကျင်လာတာဟာဖိုဒီမော့အင်အားနောက်တဲ့ချိန်ခိုင်မှာတောင်းတင်းလာတာကိုကြိုတင်ဖော်ပြတယ်။ဒိုင်မဲအခုဖိုဒီမော့ပြန်လာပြီးသူတို့ကသူ့ကိုအချိန်ကြရင်ဒီလိုနာတက်တာအစောကြီးတွေကသိပြီးသားလို့သတိပေးလိုက်မယ်။ဘာမှစိုးရိမ်စရာမရှိဘူး။ဒါသတင်းစမ်းမဟုတ်တော့ဘူး။ဒါတိုက်ကိုမတရားဘူး။ ဦးရဲနေကဒေါသဟာအဆက်မပြတ်စူးပုံလာတယ်။သူတကယ်ပဲတအားအော်ဟစ်ပြလိုက်တယ်။သူသာမရှိရင်ဘယ်သူကမှဗိုဒီမော့ပြန်လာပြီးဆိုတာသိမှာမဟုတ်ဘူး။သူ့ကိုကျေးဇူးဆက်တာကတော့ဝက်ကင်လေးမှာလေးဘက်ကြီးများတော်အပိတ်ခံနေရတယ်။မော်လောကနဲ့လုံးဝအဆက်အသွယ်ပြတ်သွားတယ်။အဲဟူ၆တိခါနေဘီကိုးနီရဲ့စပန်ယုံတွေဂျားမှာထိုင်ပြီးဂျားကြီးစက်တူရီရှောစီတဲ့တရင်ကိုစောက်နာထောင်နေရတယ်။ဒံပေဒူးဟာသူ့ကိုဒီလိုလွယ်လွယ်နဲ့ဘာကြောင့်မီးပြရတာလဲ။ ဘာเจ้าလုံးနေဟာမျိုးဆုစည်းမိပြီးသူ့ကိုယ်တော်မခေါ်တာလေ तू ဒီมาဘလောက်ကြကြတိခတ်နေရမှာလေစီရယ်ပြောတယ်လို့စီးနဲ့ကန်းနေ नी ပ뽀တန်တန်မလုတ်ပဲနေရအောင်มาလေဘာเจ้าရှင်နေကလုတ်ချင်စိတ်ကိုခုခံပြီးထိုင်းအားတဲ့ daily profit ကို body mock ပြန်လာပြီးလို့สามีပဲနေရတာလေအဲ့ဒီတော့တဲ့တွေဟာဟယ်ရီရှင်နေมาပြောင်းဆတ်နေတယ်သူ့ရင်ထဲရှုပ်ထွေးနေတယ်ဒီချိန်မှာညချင်းကြောက်ရောက်လာပြီး အိုက်ဆဘီပြပြတဲ့ညချင်းရောက်လာပြီးလေထုထဲမှာပူနွေးနွေးမြချောင်းနံ့တွေပြန့်လွင့်နေတယ်။ကစားကွင်းစီယုအပြံဘက်လမ်းပေါကလာတဲ့ကားသံနှိမ့်နှိမ့်ကိုပဲကြားနေရတယ်။သူဒန်းပေါမှာဘလောက်ကြကြထိုင်နေမှန်းသူ့ကိုယ်သူမသိဘူး။နောက်တော့တခြားသူရဲ့စကားသံကသူ့အတွေးကိုပြတ်သွားစေတယ်။ပတ်ဝန်းကျင်လမ်းပေါကလမ်းမီဟာဝေဝါးတဲ့အလင်းရိပ်တွေဖြာထွက်နေတယ်။လူတအုပ်ကစားကွင်းကိုဖြတ်လာတာသူ့တွေ့ရတယ်။တယောက်ကမရင်ကျိတဲ့တခြင်းကိုအော်ဆုလာတယ်။ကျန်းသူတွေက ဟားဟားရှိကြတယ်တည်တင်းအတန်တသက်လေကြားရရဲအဲ့ဒါသူတို့တွုံးလာတဲ့တံဖိုးမသိတဲ့ပြိုင်ကားရဲ့အတန်းအဲ့ဒီလူတွေဘယ်သူဆိုတာဟဲရီသိတယ်ရှေ့ဆုံးကလူဟာသူ့ကိုဝမ်းကွဲဒက်တလီဆိုတာတနည်းအားရှိဆရာမလို့ဘူးသူ့အပေါင်းအသင်းတွေ ਨੇ အိမ်ဘက်သွားနေတယ်ဒက်တလီဟာအရင်ကလူအကောင်ကြီးကြီးပဲဒါပေမဲ့တစ်နှစ်လုံးလုံးအစားအစာကိုတင်းကျက်စွာချက်ထိန်ထားရရယ်အတတ်ပညာတက်တဲ့မြို့ဖောထုတ်ထားရရဲကြောင့်သူ့ခန္ဓာကိုယ်ဟာအများကြီးပြောင်းလဲလာတယ် အူလီဗာနိုဟာလူတွေ့တိုင်းဒက်တလီဟာအရှိတောင်ပိုင်းလူငယ် heavyweight တောင်တွင်းပေါ့စင် champion ဖြစ်ကြောင်ဝန်သားစွာပြောနေတယ်။အူလီဗာနုံပြောတဲ့အဲ့ဒီအဆင့်အတိုင်းမြင်အားကစားကြောင်ဒက်တလီဟာပုံပြီးကြောက်စရာကောင်းလာတယ်။ဟယ်ရီမူလာတန်တက်စင်ဒက်တလီရဲ့လက်သီးထိုးလေးစ်စ်နဲ့ဒိတ်အိတ်လှုပ်ခရရတယ်။ဒုစင်ကလေးကဒက်တလီဒိတ်ကြောက်စရာကောင်းတယ်လို့ထင်တယ်။အခုဟယ်ရီဟာသူ့ကိုဝန်ခွဲကိုနည်းနည်းမှကြောက်စိတ်မရှိတော့ဘူး။ဒါပေမဲ့ဒက်တလီလက်သီးဟာ ကြလီရက်ဆက်လေးကြလီတီးကြလီဖြစ်လာတယ်ဝမ်တာဆရာတော်မဟုတ်ဘူးလို့သူထင်နေအင်းနီနာချင်းကလေးတွေဟာတက်တလေးကိုတိတ်ကြောက်ကြတယ်အဲဟူပေါ်တာကောင်းလေးတစ်ချက်ပူကြောက်ကြတယ်လူကြီးတွေကသူ့လူကိုသတိပေးတယ်အဲဒီပေါ်တာဟာတုံးတဲ့ဆုံးမလို့မရတဲ့ကျပူစိန့်ဘရူဒက်စ်လုံချုံကြီးပဟုကလူငယ်တရားခမ်းကြောင်းမှာအထိန်သိခံနေရတယ်လို့ပြောကြတယ်ဟယ်ရီဟာအဲဒီအရေးမဲတွေမျက်ခင်းကိုဖျက်သွားတာကြည့်နေတယ်ဒီ냐သူ့လူဘသူကိုရိုက်ပြလိုက်တယ်လဲဆိုတာတွေးနေတယ် ဟယ်ရီဟာသူတို့ကိုကြည်ရင်စိတ်ထဲကဒီလိုတွေးနေတာမိမိကိုမိမိတွေးရှိတယ်။မင်းမြှလက်ကြည့်ကြငါတယောက်တည်းဒီမှာထိုင်နေတယ်။လာပြီပြန်ဆန်းကြည့်ကြလေ။ဒက်ဒလီတငယ်ချင်းนี่ तू ဒီမှာထိုင်နေတာတွေးရင်သူ့စီတန်းပြေးလာကြမှသိကြတယ်။ဒါဆိုဒက်ဒလီဟာဘလို့လှုပ်လိုက်မလဲ။ तू ဟာသူ့လူတွေရှေးမှာအဆက်껜မခံချင်းမှာသိကြတယ်။ဒါပေမဲ့ဟယ်ရီကိုရံမစဝွင့်ဘူးဒက်ဒလီအခက်တွေးနေပြီးသူ့ကိုတရောရတာခုခံစွမ်းမရှိတဲ့ အစ်ໃຈရိုက်ပုံကိုမြင်ရရင်တိတ်ပြိုစရာကောင်းမှာပဲကျေရောက်ကများဟယ်ရီကိုလိုက်ရိုက်ဝုတ်ရင်သူ့မှာပြင်စင်မှုရှိပြီသားသူ့လက်ထဲမှာပေါကျင်လုံးရှိတယ်လာစန်းကြည့်ကြစမ်းပါသူဟာသူ့ဘဝကိုငြင်းပိပြစ်အောင်လှောက်ခေကြဘူးတဲ့ကောင်းလေးတွေအပေါ်ကိုစိတ်ပြတ်တဲ့ဒေါတာတွေစုပုံချပြလိုက်ခြင်းနဲ့ဒါပေမဲ့သူ့ကိုလှဲမကြည့်ကြဘူးသူ့ကိုမမြင်ကြဘူးသူတို့ချန်စီအိုနာရောက်တော့မယ်ဟယ်ရီဟာသူ့တို့ကိုပြန်ခေါ်ခြင်းစိတ်ကိုချက်တီးလိုက်တယ် လုရှာဘီရံဖြစ်တာအသိရှိတဲ့လောက်ရတော့မဟုတ်ဘူး။ तू ဘယ်နည်းနဲ့မှမဟုတ်ပညာသုံးလို့မဖြစ်ဘူး။ဘုံမို့ရင်ကြောင်ထုတ်ခံရမဲ့အနေရရှိတယ်။ဒက်တလီတို့တတိုက်ရဲ့အတန်တွေတစ်ပြေးပြေးမကြားရတော့ဘူး။သူတို့ဟာမက်ဂနိုလီယာလမ်းတိုင်းသွားရင်ပျောက်ကွယ်သွားကြတယ်။တင်းစိတ်ချလို့ရပြီ serious ။ဟယ်ရီကမပြုံးမရွှင်စဉ်းစားတယ်။အယံပဒန်းတွေမလောက်ဘူး။လေလိန်မမာနေတယ်။တင်းထိုးစင်ကလောက်တာရုံနဲ့စန့်ကျင်သွားပဲ။ तू ဟာဂျမ်းဘောကဆင်းပြီးညီကြီးဘောရက်လိုက်တယ်။ ကိုကိုမတ်လိုက်တယ်အန်တီပီတူနီးယားနဲ့ဥလေးဗာနိုနိုဟာဒက်ဒလီပေါ်လာတဲ့အချိန်ဟာသူ့အိမ်ပြန်ရောက်မဲ့အချိန်လို့မှတ်ယူထားတယ်ဒီအချိန်ထပ်နောက်ကျရင်တိတ်အချိန်နောက်သွားပါပြီဥလေးဗာနိုဟာတကယ်လို့ဟယ်ရီဟာဒက်ဒလီနောက်မှအိမ်ပြန်လာရင်သူ့ကိုခြံထဲပိတ်ထားမယ်လို့ချင်းချောက်ဘူးတယ်ဒါနဲ့ဟယ်ရီကတန်းဝေခြင်းကိုထိန်းထားကမျက်နှာမဲ့ပြီးကစားကွင်းတစ်ခါပေါက်စီရှောက်သွားတယ်မက်ဂနိုလီယာလမ်းဟာပရိုက်ဗိတ်ဒရိုက်လမ်းလိုပဲလီးတောင်ကြကြအင်ကြီးတွေနဲ့ပြည့်နေတယ် မြခင်ဟာလည်းအပြင်းမရှိအောင်ပြုပြင်ထားတယ်။၎င်းတို့ရဲ့သခင်တွေဟာထောင်းထောင်းမောင်းမောင်းအကောင်ကြီးကြီးတွေကြီးပဲ။အူလီဗာနိုလိုလက်ပြောင်နေတဲ့ကားတွေကိုမောင်းကြတယ်။လိုက်ကားချထားတဲ့ပဒင်းတွေဟာညမောင်မှကြောင်မြက်ရည်နာလိုလင်းလက်တဲ့အယောင်လုံးတွေပေါ်နေတယ်။မြေချင်းမှာသူအဲ့ဒီအင်ရှင်နေရှိကဖြစ်သွားတိုင်းသူဆိုရဲလူငယ်တရက်ခန့်ကိုမကြိမ့်နဲ့တဲ့စကားတန်တွေကြားရတယ်။အခုဆိုရင်ဒီလိုအနည်းမျိုးမရှိဘူး။သူလျှောက်တာတိတ်မြန်နေမက်ဂနိုလီယာလမ်းရဲ့တဝက်မှာ ဒက်တလီတို့လူစုကိုသူမြင်ရပြန်တယ်သူတို့ဟာတတိုင်းမွေလာတက်လန်းရဲ့အဘွားမှာအပြက်လန့်နှုတ်ဆက်နေကြတယ်ဟယ်ရီကတမာပင်ကြီးတပင်ရဲ့အရိတ်ထဲဝင်းနေလိုက်တယ်"သူကဝက်လိုဥနေတယ်မို့လား"ဟုဘောက်ကမ်ကပြောတယ်"ကျန်လူတွေကခက်ရရင်ရီကြတယ်""လာလိုက်တယ်ညာလက်တီဒီကြီး" PS ကပြောတယ်"မနေ့ပြန်လဲအဲ့ဒီအချိန်မဲလားဟု"ဒက်တလီကမေးတယ်"ငါအင်းအပြင်ဘက်မှာငါဖီမီမနေ့ပြန်အပြင်သွားမယ်"ဂျော်ဒန်ကပြောတယ်"အချိန်ကျရင်တွေးကြမယ်ဟု" ဒက်တလီကပြောတယ်ဘိုက်တန်ဘိုက်တီဂ hey, ျီဟယ်ရီဟာကြံလူအလုံးသွားတော့တစ်ပင်အောက်ကထွက်လာတယ်အဲ့လူတွေရဲ့အသားဟာနောက်တဲ့ကြိမ်ဝေးသွားတယ်သူဟာလန်းတောင်းကိုဖြတ်ပြီးသတိုင်းမွေလားသစ်လန်းမို့တက်ခဲတယ်သူလျှောက်တာအလိုမြက်နေချက်ချင်းပဲဒက်တလီကိုမီလာပြီးသူ့ကိုလန်းခေါလိုရသွားတယ်ဒက်တလီဟာအေးအေးစစ်စစ်နက်နက်လျှောက်သွားနေတယ်အစက်ကလည်းတန်ဆင်မကြတဲ့တဲ့ချင်းဆူနေတယ်ဟေးဒီဂျီဒက်တလီလှည့်လိုက်တယ်ဩ သူကဘလုံးမထေးပြောတယ်မင်းလားမင်းပဲတော့ကဒီကြီးဖြစ်သွားတာလေဟုဟယ်ရီကမေးတယ်ပါစပိတ်ထားဟုဒက်တလီကသောသားနဲ့အော်ပြောတယ်ကိုကိုလှဲ့သွားတယ်အဲ့နာမည်သိမ့်မိုက်တာပဲဟုဟယ်ရီကပြောတယ်သူကသွားပြေးပြီးရီးတယ်သူ့ကိုဝန်းကွယ်နဲ့တီလန်းတွေရှင်းဆက်သွားတယ်ဒါပေမဲ့ငါဖို့တော့မင်းဟာထာရဒက်တာရေသွေးလေးပါပဲအမင်းကိုပါစပိတ်ခိုင်းထားတယ်ဟုဒက်တလီကပြောတယ်ဝက်ပောင်ချောက်လို့တုတ်ခဲတယ်လက်နှစ်ဖက်လက်တီးဆုပ်ထားတယ်အဲ့ကောင်လေးလေ မင်းမေမင်းကိုဘလို့ခေါ်ရဲဆိုတာမသိဘူးလားပြစားပိုက်ထားမင်းကသူမကိုဘာဆက်မပိတ်ခိုင်းခဲ့ဘူးလေညနာရှေးဥလေးနဲ့တဒတ်အတင်းလုံးလေးနဲ့ငါဒီနမေတွင်နဲ့မင်းကိုခေါ်လို့ရမလားတက်တလီစကားမပြောဘူးသူကဟယ်ရီကိုသွားမြိုင်မိဖို့မိမိကမိမိသားချုပ်ထိန်နေတယ်အဲ့ဒါသူမရှိတဲ့ကိုကိုကချုပ်ထိန်အားအားလုံးလို့တယ်မင်းဒီကဘသူကိုရိုက်ခဲ့ပြန်တယ်ဟုတ်ဟယ်ရီကမေးတယ်ညနာဘုံကအပြုံကွယ်ပြောက်သွားတယ်၁၀နှစ်လောက်ရှိရဲ့ကောင်းလေးပဲလား မင်းလုခဲတဲ့နှညာကမက်အီဗန်ကိုရိုက်တာငါသိတယ်။သူထိုင်နေသူ့ကံဟုတ်ဒက်တလီကမတိုက်ပဲပြောတယ်။အော်ဟုတ်လား။သူငါ့ကိုစော်ကားတယ်။ဟုတ်လား။ तू ကမင်းကိုခြေနှစ်ဖက်နဲ့လမ်းရှောက်တဲ့ဝက်လို့ပြောတယ်မဟုတ်လား။ဟေးအဲ့ဒါစော်ကားတာမဟုတ်ဘူး။ဒေါ်တန်အဲ့ဒါအမှန်ပဲ။ဒက်တလီမီးပေါ်ကကြက်သားတွေအကျုံဆွဲထားတယ်။ဟယ်ရီဟာမိမိအကျုံဒက်တလီဒီလောက်ဒေါသဖြစ်နေတာတွေ့တော့စိတ်ထဲမှာဘလို့ကြီးနဲ့မှမသိဘူး။သူမှရှိတဲ့စိတ်တက်ကြရဲခံစားချက်တွေ သူ့ကိုဝိုင်းခွဲစီပို့လိုက်တယ်လို့သူခံစားရတယ်။ဒါဟာသူ့ဖို့တခုတီးသောဆိပ်ပြင်ကြီးပဲ။သူတို့ဟာဟယ်ရီပထမအုပ်စုံစီးရီးစ်ကိုမြင်ရတဲ့အဲဟိုလန်းချင်းလေးတဲ့၊꽌ဝင်ကြတဲ့အဲ့ဒါဟာသတိမွေလာတဲ့လန်းနဲ့ခံရွေလန်းကြားကဖျက်လန်းဖြစ်တယ်။လမ်းမီမရှိတဲ့အတွက်၎င်းနဲ့ဆက်နေတဲ့လန်းနဲ့လန်းထပ်ပုံမှောင်နေ။လန်းကြားလေးရဲ့တစ်ဖက်ကကားကိုတောင်ရဲ့သတိ၊ခြံတစ်ဖက်ကချန်စီကိုမြင်ကြည့်။ သောကြောင့်သူတို့ခြေတံဟာခါအုပ်ကြီးဖြစ်နေတယ်။မင်းအဲ့ဒီဟာကိုကင်ထားတာနဲ့ပြင်းကုန်မင်းယောက်ျားပီသားတယ်လို့ထင်သလားဟုဒက်တလီကစကန့်အနည်းငယ်ငိုင်းနေပြီးပြောတယ်။ဘာကြီးလဲ။အဲဟိုမင်းဝတ်ထားတဲ့ဟာဟယ်ရီမျက်နှာပေါ်မှာခက်ဆဆူအပြုံးပေါ်လာပြန်တယ်။မင်းကြည့်ရတာတိတ်အရတယ်စစ်စစ်မှတော့မအဘူကိုတဒန်ငါထင်းနေမင်းတိတ်အရရင်လမ်းလျှောက်ရင်စကားပြောမှမဟုတ်ဘူး။ဟယ်ရီကမော်ဂျိန်လုံးကိုဆွဲထုတ်လိုက်တယ်။ဒက်တလီကမော်ဂျိန်လုံးကို ဒါစီတောင်ကကြည်နေတာသူမြင်ရတယ်မင်းအဲ့တာမသိအောင်ရဘူးဟုဒက်တလီကအလေးအမြတ်တုံ့ပြန်ပြောဆိုတယ်မင်းမသိအောင်ရဘူးဆိုတာငါသိတယ်မင်းနေတဲ့လူချောင်းတောင်တွေနဲ့ကျောင်းကထုတ်ပြခံရလိမ့်မယ်သူတို့စည်းမျဉ်းမပြောင်းမှုလို့မင်းဘယ်လိုလုပ်သိလဲတီကြီးအဲ့တာမဖြစ်နိုင်ဘူးဟုဒက်တလီကပြောတယ်အဲဒီမှာသူ့အတန်ကတိတ်မတိချရတဲ့အတန်ဟယ်ရီကအသာလေးရီလိုက်တယ်မင်းအဲ့ဒီဟာကြီးကြိုက်မထားရင်ငါနဲ့လုံးဝမရှင်ဝံ့ဘူးမဟုတ်လားဟုဒက်တလီကဒေါသနဲ့မေးတယ် ဒါဆိုမင်းကရောမင်းကအဖော်၄ရောက်ကူမှ၁၀မိနစ်လောက်ကိုခလေးတယောက်ကိုရိုက်နိုင်တာမင်းနေရတကမှကြွားဝါနေတယ်ဟိုလက်ဝဲဘွဲကပါလေမင်းနဲ့ရှင်းပြိုင်တဲ့လူကအသက်ဘယ်လောက်ရှိလဲ9နှစ်လား၈နှစ်လားမင်းကိုပြောပြမယ် तू 6နှစ်ရှိပြီဟုတ်တက်ကလေးကဒေါသနဲ့ပြောတယ်အာသူ့ကိုအလဲထိုးပြီးတော့ तू 10နှစ်20တတိမင်းပြောနေတယ် तू ကိုခဏကလည်းမင်းထက်၂ဆလေးတယ်မင်းကြည့်နေငါကမင်းအဲ့အာကြီးထုတ်တယ်ဆိုတာငါအဖေကိုတိုက်မယ် ဟင်ပြံပြေးပြီးအဖေကိုတိုက်မယ်ပေါ့ဟုတ်လား။သူလက်ဝိပိုးကလေးကဟယ်ရီရဲ့ယူမုံးစရာမောကျိလုံးကိုကြောက်တိတ်တဲလား။မင်းညာဘက်မှာတော့ဒီလောက်တိတ်တိတ်ရှိတော့ဝတ်မလားဟုဒက်တလီကတယောပြောတယ်။အခုညာပဲတော်တားရရနာလီ။မိုးဒီလောက်မှောက်နေတာညာမဟုတ်ရင်ပါလေ။ငါပြောတာမင်းအဲ့ရထဲရောက်ပြီးနောက်ဒက်တလီကဟိဟောက်ပြက်နေ။သူ့ခြေလံရက်လိုက်တယ်။ဟယ်ရီလည်းရက်လိုက်တယ်။သူ့ကိုဝန်းခွဲကိုဆိုက်ကြည့်နေတယ်။ သူဟာတက်တလီမျက်နှာကြီးရဲ့သစိတ်တစ်ပိုင်းပဲမြင်ရတယ်။အဲဒီပုံမှာထူးဆန်းတဲ့ခြင်းနှတ်မှုအရေးအကြောင်းကိုမြင်ရတယ်။မင်းမပြောတယ်။"ဟာကတင်ပေါ်လဲနေရင်တသိမ့်ရှိတော့ဘူးလား"ဟုဟယ်ရီကမေးတယ်။လုံးဝနဝေတိန်တောင်ဖြစ်နေတယ်။ငါဘာကြောက်စရာရှိလို့လဲ။ကောင်းအောင်လားဘာလဲ။ငါမင်းညားကြားတယ်ဟုတက်တလီကအသက်ပြင်းပြင်းရှူရင်းပြောတယ်။မင်းကြောက်ကြတဲ့တွေပြောတယ်ညီးတွားနေတယ်။မင်းမပြောတယ်ဟုဟယ်ရီကမေးပြန်တယ်။ဒါပေမဲ့သူရဲ့နေရုတ်တရက်အေးဆက်သွားပြီး လေဆင်းသွားတယ်မင်းညက तू ကအိမ်မက်ထဲမှာဟိုတင်တိုင်းနဲ့ပြန်ရောက်သွားတယ်ဒက်တလီဟာအတန်အဲနေရှိလိုက်တယ်ဒီနောက်တူအူတိအီအီအတန်ဆူဆူထွက်လာတယ်ဆက်တွဲကမတတ်နဲ့ဆက်တွဲကမတတ်ပါနဲ့ဆက်တွဲဆိုတာဘာတူလဲမင်းတငယ်ချင်းလားငါလျှောက်ပြောနေတာဟုဟယ်ရီကအတတ်နိုင်ဆုံးပြောတယ်အတိုင်းပဲ तू ပဇက်တွေခြောက်လာတယ်ဒက်တလီလျှောက်မပြောဘူးဆိုတာ तू သိတယ်နို့မို့ရင် तू ဘယ်လိုလုပ်ပြီးဆက်တွဲဆိုတာသိမှာလဲ အဖေကဲပါဦးအဖေ။သူကျွန်တော်ကိုတတ်တော့မယ်ဖေ။အီအီစက်ပိတ်ထားဟူဟယ်ရီကတိုးတိုးပြောတယ်။ပဇက်ပိတ်ထားတက်တလီငါမင်းကိုတိုက်ပေးတယ်။ကျွန်တော်ကိုမြင်းမြလာခဲ့ပါအဖေ။အမေကျွန်တော်ကိုမြင်းမြလာခဲ့ပါ။ तू ဆက်ရွတ်ကိုတပစ်လိုက်ပြီးအဖေကျွန်တော်ကိုကဲပါ။ तू ကမင်းအဲ့ဒါကြီးနဲ့ငါ့ကိုချိန်ထားနဲ့။တက်တလီကနိုင်ရအောင်ချိန်တော့ကတ်သွားတယ်။ဟယ်ရီကမိုးချိန်လုံးကိုသူ့နှလုံးစီတတဲကြီးချိန်ထားတယ်။၁၄နင်းလုံးလုံးတက်တလီအပေါ်ရှိတဲ့မုန်တီးစိတ်ဟာ အခုသူ့သူ့ ጆ ရဲမှာလိုင်းထားနေတယ်လို့ဟယ်ရီခံစားရတယ်သူအလုံးကိုဆွတ်လွတ်ပြီးကြေကျိနေတဲ့ကြီးလှုပ်လိုက်ခြင်းနဲ့တက်တလီကိုပြင်းထန်တဲ့ခြင်းစားထားလိုက်ခြင်းနဲ့သူ့ကိုတွွားတွားသွားအဖြစ်အင်ကိုတွွားပြန်စီပြီးပဇက်ကလည်းစကားအတမထွက်နိုင်ဘဲကောင်းပုံမှာလက်တံနှစ်ခုပေါက်လာစီခြင်းနဲ့ဒီအကြောင်းထပ်မပြောနေဟုတ်ဟယ်ရီကဟောက်တယ်နားလေပြီလာအဲ့အကြီးကိုတစ်ချားလှဲလိုက်အာမင်းကိုမင်းနေတယ်နားလေပြီလာအဲ့ဒါကိုတစ်ဖက်လှဲလိုက် မင်းနားလေပြီလားအရာကြီးကိုဖယ်လိုက်ဒက်တလီဟာရုတ်တရက်ထူဆန်းစွာချက်တိန်ထသွားတယ်အသက်ရှူအောက်သွားတယ်ရီခဲရီနဲ့ဆိုရွှဲအောင်အလောင်းခံလိုက်ရသလိုပဲညမောင်နှမထူဆတ်နဲ့ကိစ္စဖြစ်ပေါ်လာတယ်เจရီဝီနေတဲ့နတ်ပြောင်ကောင်းကင်ဟာရုတ်တရက်မှောင်မဲသွားတယ်အလင်းရောင်တစ်စက်မှမရှိဘူးเจယ်လာနဲ့လန်ဂျာလီထိတ်နှခုဟာလမ်းမီဖြဖြော့တွေလေချက်ချင်းပြောက်ကုန်တယ်အဝေးစီကကားသံအနိနာကတဲ့ရွတ်တရှက်ရှက်တန်တွေလေအာလုံးမကြားရတော့ဘူး ခုနာကနှွေးထွေးပြီးနေလို့ကောင်းတဲ့ညချမ်းဟာလဲရုပ်ထည်ရဲ့အယိုးခိုက်အေးဆက်သွားတယ်သူတို့ဟာထိုးပေါ့လို့မရတဲ့နက်ရှိုင်းပြီးအတန်မဲ့တဲ့အမောင်ထုတဲ့ကြားရောက်သွားတယ်အီယာမားလက်ကြီးတစ်ချောင်းဟာအေးဆက်တဲ့အုတ်ဆောင်ကြီးနဲ့လန်ချာလီတစ်ခုလုံးကိုဖုံးအုပ်လိုက်တဲ့အတွက်သူတို့ဘာမှမမြင်ရတော့သလိုပဲရုပ်ချီဆိုးတယ်လို့ဟယ်ရီဟာမိမိမထင်မှတ်ပဲ မောပညာသုံးလိုက်တယ်လို့တော့မှတ်ထင်မိတယ်။သူဟာမိမိကိုမိမိအတင်းချုပ်တီးထားပေမဲ့လုံမီးလိုက်တယ်ထင်မိတယ်။ဒီနောက်မှာမှသူ့အဋိညာဟာခံစားချက်ခြိလန်းကိုလိုက်မိသွားတယ်။သူ့မှာစိတ်ဓာတ်ရုပ်ငင်းအောင်လုံနိုင်စွမ်းမရှိဘူး။သူဟာဥကောင်းကိုဟူတီလှဲ့တယ်။တခခုခုကိုမြင်လို့တယ်။ဒါပေမဲ့အမောင်ဟာပဝါပပလိုသူ့မျက်လုံးပေါ်ကတ်နေတယ်။ဒက်တလီရဲ့ကြောက်လန့်တကြားအော်ဒံဟယ်လူးနာထိတ်ဝင်လာတယ်။မင်းမင်းမပါလို့နေရလဲ။မြ мян ရက်လိုက် ငါဘာမှမလုပ်ဘူးမိငင်ငင်လေးမလုပ်နဲ့ငါမမြင်ရဘူးငါမျက်စိကန်းသွားပြီငါမင်းကိုငင်ငင်နေလို့ပြောတယ်ဟယ်ရီဟာမလှုပ်မရှားရက်နေတယ်မြင်နိုင်စွမ်းမရှိတော့တဲ့မျက်လုံးဟာဝဲဘက်လှိမ့်လိုက်ညာဘက်လှဲ့လိုက်လှုပ်နေတယ်အရက်လေးမျက်နှာအင်မတန်အေးစက်နေတယ်သူ့တကူလုံးတုံနေတယ်လမောင်းမှာစက်တိန်ထနေတယ်လေဘေးနောက်ကအမွှေးနုတွေဟာထောင်ထလာပြီးသူဟာမျက်လုံးကြီးပြူးထားပြီးခြေဖက်လေးကိုစိုက်ကြည့်တယ်ဒါပေမဲ့ဘာမှမမြင်ရဘူး တာမဖြစ်နိုင်ဘူး၎င်းတို့ဒီကိုမလာဘူးဝဂင်လေးရက်ွက်ကိုမလာပါဘူးသူနားဆွင့်၎င်းတို့ကိုမမြင်ရခင်မှာ၎င်းတို့တန်ကိုအရင်ကြားဖို့ငါအဖေဟုတ်အဖေကိုတိုက်မယ်ဒက်တလီကအီအီနဲ့ပြောတယ်မင်းမမလဲမင်းမလုပ်နေလဲမင်းတိတ်တိတ်နေလို့ရမလားဟုဟယ်ရီကသွားချာကနေညှက်ပြောတယ်အာနားထောင်နေတယ်အဲမဲ့သူရက်သွားတယ်သူတလျှောက်လုံးကြောက်တဲ့ယာကိုသူကြားရပြီအန်ဂျာလီရဲ့မှာသူလူနယောက်ပြင်တစ်ချားရိတ်ရှိသေးတယ် သူဝူအသက်ရှူတိုင်းအဲအဲရှေးရှေးလေးထွက်နေတယ်။ဟယ်ရီဟာအယိုးခိုက်အေးစက်တဲ့ညမောင်ထဲမှာတုံရင်စွာရက်နေရင်ပြင်းထန်စွာကြောက်စိတ်တွေပေါ်လာတယ်။ရက်ရက်လိုက်လှုပ်နဲ့ငါမင်းကိုတီးမယ်။ငါပြောတဲ့အတိုင်းလှုပ်ပါဒဲဒလီတိုက်တိုက်ဒိုင်းဟယ်ရီက á ငိုလက်တင်နဲ့ထိုးခန့်လိုက်ရတယ်။သူ့ခြေထောက်တွေဟန်ချက်ပြက်ပြီးမျက်လုံးတွေကျဲရွိပွတ်ထွက်လာတယ်။ဟယ်ရီဟာတစ်နာရီအတွင်းမှာသူ့ခေါင်းကွဲမတက်နှစ်ချိန်ခန်းစားရတယ်။ဒီနောက်သူပြည့်လဲကျသွားတယ်။မောကျိန်လုံးလွှင့်ထွက်သွားတယ်။ မင်းငတုံးတက်တလေဟူဟယ်ရီကအော်ပြောတယ်။ငါလွန်းလို့မျက်ရည်တွေလဲလာတယ်။သူဟာလက်ကိုခြေကိုသုံးပြီးယုံထ াড় တယ်။အမောက်ထဲမှာရမ်းတန်းဆန်းနေတယ်။တက်တလေဒိရင်းတရင်ပြေးထွက်သွားတာ။လမ်းကြားပီးချက်စီရိုးနဲ့ဝင်တိုက်ပြီးရင်ရိုက်နေတာသူကြရတယ်။တက်တလေမြည်မြည်လာမင်းလက်ကောက်နှုတ်စီတက်တဲကြီးတွားနေတာ။ကြောက်စရာဆူရှာတဲ့အော်သံပေါ်လာပြီးတက်တလေခြေတိုင်ရက်သွားတယ်။တစ်ချိန်လေးပဲဟယ်ရီကြောဘက်ကအေးလိုင်းလျှောက်လာတာသူခန်းစားရတယ်။ တာဟာတကောင်နေမဟုတ်ဘူးဆိုတာပေါ်ပြရတယ်။တက်တလီမင်းပါပိတ်ထားမင်းပါလောက်လောက်ပိတ်ထားနော်။မေါ်ကျိန်လုံဟယ်ရီဟာအယူမှုပြောတယ်။လက်တစ်ဖက်ဟာပိန့်ကူလိုမြေကြီးပေါ်လိုက်ဆန်းနေတယ်။ဟာငါမေါ်ကျိန်လုံကော။မြ мян လူးမော့သူဟာတစ်နေတလာအဲ့ဒီဂါတာကိုရွှတ်ဆုပ်လိုက်တယ်။အလင်းရောက်ရပြီးသူ့မေါ်ကျိန်လုံကိုအမျက်ရှာတွိတ်ကျင်နေ။ရုတ်တရက်သူ့ညာဘက်လက်နဲ့လက်မအရင်းငယ်ကွာမှာလင်းရောက်ပေါ်လာတယ်။သူယုံတော့မယုံဝင့်ဘူး။ စိတ်လေပေါက်သွားတယ်မေါ်ကျိန်လုံးဖျားမင်းယောက်တောက်နေတယ်ဟယ်ရီကမေါ်ကျိန်လုံးကိုဖမ်းဆွဲပြီးယုံထကအလျင်အမြန်ကိုကိုလှဲလိုက်တယ်သူ့ကလီစာတွေပြောင်းဆန့်ကုန်တယ်ကောင်းစုပ်အုတ်ထုပ်ဆောင်းထားတဲ့ជីမားရဲ့ကိုလုံးအိတ်ကြီးဟာအတန်မထပ်ပဲသူ့စီျှောလာတယ်အဲ့ဒီကိုရိတ်ဟာမြေကြီးပေါ်မှာအမြင့်ကြီးလွင်နေတယ်ဝရုံရှိအောင်မှာခြေထောက်တို့မျက်နှာတို့ကိုမမြင်ရဘူးရွေလျားတဲ့အခါမှာအမောင်ကိုတစားတစားမြိုသွားသလိုပဲ Harry Hart ဒီနေ့ရိုင်းနဲ့နောက်ကိုလေးငါလံဆုပ်လိုက်ပြီးမေါ်ကျိန်လုံးကိုမြှောက်လိုက်တယ်။ Expert တို့ patronan ငွေရောင်းအခိုးငွေတခုမေါ်ကျိန်လုံးဖျားကထွက်လာတယ်။ဝိညာဉ်ဆုပ်ကောင်ရဲ့လှုပ်ရှားမှုနှီးသွားတယ်။ဒါပေမဲ့စင်စာကတော့အချိုးတည်းရောက်မှုအပြည့်အဝမရှိသေးဘူး။ဝိညာဉ်ဆုပ်ကောင်ဝင်းမိစီဝင်လာတာမြင်တော့ Harry ကလှုပ်တိုက်ပြီးနောက်တော့တလံနှစ်လံရွေ့သွားတယ်။ကြောင်ရုံဆိုင်เจ้าသူ့ကောင်းနဲ့ဝေဝါနေတယ်။အာယုံစုစီကက်စီတဲ့အနာကင်းနေတဲ့အယောင်မွယ်လက်ကြီးဟာ ဝိင္င္ဆုကောင်ရဲ့ဝိယုံရှီတဲ့ကနီတိုးထွက်လာပြီးသူ့ကိုဖန်းဆွဲတယ်တ셔셔မီသန်းတွေဟဲရီနာရဲပြိသွားတယ်အက်စ်ပက်တို့ပက်ထွန်းနဲ့သူ့ဆံဟာဝီဝါပြီးဝေးလန့်လာတယ်ဝေးยาวအခိုးငွေတွေမောကျိန်လုံးဖျားကထထွက်လာတယ်ကုနာကထပူပြီးပါလျရတယ်အားနေတယ်သူမတတ်နိုင်တော့ဘူးသူဒီခါတာကိုမရွတ်တတ်တော့ဘူးသူ့ကောင်းနှင်းမှာရီသန်းတွေပေါ်လာတယ်စူးရှတဲ့နားစူးတဲ့ရီသန်းဝိင္င္ဆုကောင်ရဲ့ပုတ်အဲ့အဲ့အသံတိတ်ခြင်းလိုအေးစက်တဲ့အနှမ်းသက်တွေ သူအဆုတ်ထဲပြေးလာတယ်။သူ့ကိုအသက်မရှူနိုင်အောင်ဖြစ်လာစေတယ်။တွေးပျော်ရွှင်စရာကိုတွေး။ဒါပေမဲ့သူ့ရဲ့ထဲမှာပျော်ရွှင်မှုမရှိတော့ဘူး။ဝိညာဉ်ဆုတ်ကောင်ရဲ့အေးစက်တဲ့လက်ချောင်းတွေဟာသူ့လည်မျိုးကိုညှိမိတော့မယ်။အဲ့ဒီဆူရှာနားဆူတဲ့ရီတန်းကြာလီမီလီပဲ။သူ့ခေါင်းထဲမှာအထန်တန်တန်ကပြောတယ်။"တိတ်ချင်းကိုဒူးထောက်ပါဟယ်ရီ။ဘာနာချင်းချင်းမှမရှိနိုင်ဘူး။ငါမသိနိုင်ဘူး။ငါဘယ်တော့မှမသိဘူးဘူး။"သူလုံနဲ့ဟာမီယွန်တို့ကိုတွေ့ရတော့မှမဟုတ်ဘူး။ သူဟာအတင်းအသက်ရှူရဲသူတို့မျက်နှာတွေဟာသူ့ခေါင်းထဲမှာရှင်းရှင်းကြီးပေါ်လာတယ်အက်စ်ပတ်တို့ပက်ထွန်းအီယာမငွေရောင်တမင်ကြီးဟယ်ရီရဲ့မိုးကျိန်လုံးဖျားကပန်းထွက်လာတယ်တမင်โจနှစ်ချောင်းဟာဝိညာဉ်ဆုတ်ကောင်ရဲ့နှလုံးရှိရာကိုစူးဝင်သွားတယ်ဝိညာဉ်ဆုတ်ကောင်ဟာအတိုက်ခံရလို့နောက်ကိုဆုတ်သွားတယ်မှောင်မဲတဲ့ပတ်ဝန်းကျင်လိုအလေးချိန်မရှိဘူးတမင်ဖိုးရှေ့သို့ပြေးတက်သွားတယ်ဝိညာဉ်ဆုတ်ကောင်ဟာလင်းလို့လိုဘေးကိုရှောင်ပြီးကမန်းကတန်းထွက်ပြေးတယ် ဒီပဲလာဟုဟယ်ရီကတမင်ကိုလှမ်းអော်တယ်។"ទូហាឝប៊ីលမ်းជាលីទេម៉ាပြေးသွားတယ်។"ល ަތ េម៉ាមីលេ ਨੇ ម៉ោចេងလုံးကိုញាក់ထားတယ်។"ដេតលីបேម៉ាលេដេតលី""ទូសេលានឡៅပြေးပြီးတော့นักงานឈីကိုយកလာတယ်។ដេតលីဟာមេជីបေါ်មកខ ুই နေတယ်។""លែនណផេកាមេណារကိုតាអាកា껙ថាတယ်។"ဒုတိယវិញ្ញាណសោកកောင်ဟာទូប៊ីឯម៉ាសំចំថាញ់ပြီးក ੱਸ ីတဲ့លែនណផេក ਨੇ អលូនញេតាစွာលែនណផេកကိုဖြည်းဖြည်းស្វេះខ្វាနေတယ်។ အဲ့ရာခေါင်းဆုပ်အုပ်ထောက်ဆောင်ထားတဲ့ဦးကောက်ဟာတက်တလီမျက်နှာစီငုံသွွားတယ်သူ့ကိုသွားနှမ်းတော့မလိုပဲ၎င်းကိုဖမ်းတာဟုဟယ်ရီကအော်ပြောတယ်အော်မီတန်နဲ့အတူသူဖမ်းဆင်းလိုက်တဲ့ငွေရောင်တမင်ဖိုးဟာသူ့ပီကနီလက်ခနဲ့ပြေးဖြတ်သွားတယ်ဝိညာဉ်ဆုပ်ကောင်ရဲ့မျက်လုံးရှိတဲ့မျက်နှာဟာတက်တလီမျက်နှာနဲ့တလမတောင်မကွာတော့ဘူးငွေရောင်တမင်ချိုးဟာ၎င်းကိုထိုးဆိုက်လိုက်ပြီး मुंह ပေါ်ပစ်ပေါက်လိုက်တယ်၎င်းဟာခ ুনা က၎င်းရဲ့အဖော်လိုပဲ ဦးပေါ်ပြန်ပြီးထွက်ပြေးသွားတယ်အမောင်နဲ့ပြောက်껙သွားတယ်တမင်ဖိုးဟာလန်ကြလေးအစုံထိပြပြေးပြေးသွားတယ်ငွေရောင်ခိုးငွေအဖြစ်ပြောင်းသွားပြီးပျောက်ကွယ်သွားတယ်ကျယ်ရီလာရီလမ်းမီရီဟာချက်ချင်းပြန်လင်းလာတယ်လန်ကြလေးတဲ့ကိုနှီးထွေးတဲ့လေးပြေးလေးဖြတ်တိုက်သွားတယ်အင်းရှိအိနှဲကတရွက်တွေရဲ့တဆက်ဆက်အတန်သံတိုင်းမူလာသလန်းကကားသန်တွေလဲ ညကောင်းကင်မှာဆူညံတော့ပြန်တယ်။ဟယ်ရီဟာမလုံမရှက်ရැနေတယ်။အရာအလုံးတုန်ခါနေတယ်။ရုပ်တရက်ပြောင်းလဲခြင်းနဲ့တမျက်ဖို့လောက်ခါနေတယ်။ခဏနေမှသူဟာဒီချက်ကိုပုတ်ကတ်နေမှသိလာတယ်။သူ့ကိုယ်တကွလုံးချွေးတွေစိုွှဲနေတယ်။ခੁနာကဖြစ်ပေါ်တဲ့ကိစ္စကိုသူမယုံနိုင်ဖြစ်နေတယ်။ဝိငင်စုတ်ကောင်ဒီမှာပေါ်လာတယ်။ဒီဝက်ကင်းလေးရက်ကွက်မှာ ဒက်ဒလီဟာမိကြီးပေါ်မှာခွေနေတယ်။အတောဆွဲတယ်လို့တကူလုံးတုန်နေတယ်။ဟယ်ရီကခါကုံပြီးဒက်ဒလီမတက်ရက်နိုင်မလားဆိုတာကြည့်တယ်။ဒီချိန်မှာပဲသူ့ကြောဘက်ကနေလေးပင်စွာပြေးလွှားနေတဲ့ခြေတံပေါ်လာတယ်။သူဟာအလိုလျောက်မောကျိန်လုံးကိုမျောက်လိုက်တယ်။ဆက်ကနေလှဲ့ပြီးအသေးရောက်လာသူကိုရှင်းဆိုင်လိုက်တယ်။သူ့ရဲ့သမျိုးကြီးထူးဆန်းတဲ့အင်းကြီးချင်းအွားကြီးမစ္စစ်ဖိတ်ဟာဟောဟဲဟောဟဲနဲ့သူ့ကိုရှေ့ရောက်လာတယ်။သူမရဲ့ဖြူချောင်းချာစပင်တွေစပင်ပိုက်သေးကထွက်ကျနေတယ် မောင်မောင်ကလည်းတင်းတင်းမီတဲ့ပိုက်အိတ်တလုံးချိတ်ထားတယ်ချီနှက်ဖက်ဟာလဲတက်ကလက်အကွက်ဖနက်ထူထူတွေကထွက်လာတော့မဲဟယ်ရီကငိုချိန်လုံးကိုဝက်ဖို့လှုပ်နေတော့မှပဲဝက်မင်းနဲ့ကလေးအာလေးဟူသူမကစူးရှစွာပြောတယ်တကယ်လို့ပတ်ဝန်းကျင်မှာသတို့လူတွေရှိနေသေးရင်ဘယ်လိုလုပ်မလဲဩငါမန်နဂတ်စ်ဖလက်ချာကိုတတ်မဲ